COVID-19 ဒုတိယ line ဟာ ပထမ line ထက် ပိုပြီး ပြင်းထန်ပြီး သေဆုံးမှု များလာနိုင်တဲ့ အတွက် ပြည်သူတွေ အထူးဂရုစိုက်ဖို့ ဆေးပညာရှင်တွေက တိုက်တွန်း ပြောဆိုလိုက်ပါတယ် ဒီသတင်းကို စုအသေးကွာ ပေးပို့ထားပါတယ် ခင်ဗျာ COVID-19 ပထမ line ပြီးဆုံးချိန်မှာ ပြည်သူတွေဘက်ကနေ ပေါ်ရော်ပြီးတော့ second line နာမှုတွေ ယိုနေခဲ့တဲ့အတွက် အဲ့ဒီအကျိုးဆက်တွေဖြစ်တဲ့ ကူးစက်မှု မြန်မာနှုန်းတွေကို လက်ရှိမှာ ခန်းစားနေရတာဖြစ်ပါတယ် ဒါကြောင့် COVID-19 ဒုတိယ line ဟာ ပထမ line ထက်ပိုပြင်းထန်ပြီးတော့ သေဆုံးနှုန်းတွေ များလာနိုင်တဲ့အတွက် ပြည်သူတွေ အနေနဲ့ အထူးဂရုစိုက်ဖို့လိုတယ် လို့ ဆေးပညာရှင်တွေက ပြောပါတယ် ဒုတိယ line ကပထမ line ထက်ပိုပြင်းပါတယ် နောက်ပြီးတော့ ပိုတွေ့ရှိထားတဲ့အတည်ပြုလူနာတွေထဲမှာအများစုသောလူနာ80%ခန့်လုံးကျော်ကယောဂါလက္ခဏာမပြဘဲတွေ့ရှိထားသူတွေဖြစ်ပါတယ်။ကိုဗစ်-19 ပိုတွေ့ရှိခဲ့တဲ့လူနာတွေထဲမှာအနံ့ပြောက်တဲ့ယောဂါလက္ခဏာပြသူတွေကိုသိမ့်မတွေ့ရပေမဲ့ဒုတိယ line မှာတော့အနံ့ပြောက်တဲ့သူတွေများလာတယ်လို့ပြောပါတယ်။ကိုဗစ်-19 ဒုတိယ line မှာတော့ကူးစက်နှုန်းမြန်မာနေသလိုသေဆုံးမှုတွေကလည်းမြင့်တက်နေပြီးတော့ပိုးကူ
ကျမရဲ့အကစားဝင်ကြီးဌာနကညွှန်ကြားချက်တွေအပေါ်မှာပြည်သူတွေဘက်ကနေပူပန်ပါဝင်မှလက်ရှိကူးစက်မှုကိုထိန်းချုပ်နိုင်မှာဖြစ်တယ်လို့ဒေါက်တာခင်ခင်ထားကပြောပါတယ်။ လိုက်နာတာဆိုလို့ရှင်တော့တဖြည်းဖြည်းနဲ့တော့ဒါဟာဆိုင်းလုံးကတဖြည်းဖြည်းကြာပါပဲဆိုင်းလုံးဒီတော့ထောက်ပြီးတက်နေမှာမဟုတ်ဘူးညီမတွေတဲ့ကြံကြရတဲ့အချိန်ရှိပါပဲကြံကြရတဲ့အချိန်မှာဒီကသာကခုဖြစ်သွားတဲ့ငုံသားကိုယူပြီးဆက်ကလာနောက်တက်ကင်ဝေးပြီးတက်ဝေးထက်မပေါ်ရအောင်အမအုပ်တကယ်လို့ပြီးလို့မရဘူးပေါ့လေဒီလူတွေနေတဲ့လေဟိုကျမကြီးဝန်ထမ်းတွေကြိုးစားတာကြီးကျမကြီးဝန်